ဖင်လယ်နဲ့ဆက်ဆက်နေတဲ့ရေတင်ဒေတာဒါပေမဲ့ဒီအစီအစဉ်ချိတ်ဆက်ထားတော့ရေတင်ဒေတာတစ်ခုဖြစ်ပြီးဒီတော့ဒီအစာများတဲ့အပင်များရေတင်ဒေတာတစ်ခုဖြစ်ပြီးထိုင်ပြီးမတူကြပါဖင်လယ်သတ္တဝါတွေကိုတွေ့ဖို့ရတယ်သမုဒ္ဒရာရှော့အင်များတွင်နေထိုင်ပြီးအထူးသဖြင့်ဤဤရာတိုင်းဖင်လယ်သတ္တဝါတွေအများကြီးရှိတယ်ဖင်ရွှေပြောင်းရဲ့များစွာတစ်စင်တစ်တိုင်းဒီကိုရောက်လာတယ်။အေရီယာပြည်သင်ချိတ်ဆက်ထားသည်။ကိုရီးယားရဲ့မြို့တော်အေရီယာမှာထို့ကြောင့်ဖန်ဆင်ခြင်းတွင်အခန်းကြံတာတစ်ခုမှာအာဝင်ပါသည်။သဘာဝပတ်ဝန်းကျင်ရည်မြန်မှုကိုရီးယားရှိမြို့ကြီးပြအေရီယာများ။တခါဆက်ဆက်သောခုနှစ်အောက်တိုဘာလသို့သွားရောက်လည်ပတ်ပါမည်။မြို့နည်းမိတ်ဆက်ပေးခြင်းပါသည်။ကိုရီးယားရှိလပတော်ရေဆိုခံပန်းချံစီစီဒီနဲ့မြေဆိုးလပဝင်မြို့ပြအေရိယာအတွင်းသောက်သုံးရည်များထောက်ပံ့ပေးလေရှိသည်မြစ်တဲ့မြေအကြားကြားခံဆုံးရေပေးဆုံးမြစ်ချောင်းဆုံးဒီမြစ်တဲ့စံရှိကုန်းမြေအေရိယာကုန်းမြေဇီဝရုပ်ဆိုင်များသူအနေနဲ့တစ်ခုအတွက်ဒီဟာဒေတာအစုံအလုံးတစ်ခုလည်းဖြစ်သည်ရင်နေအပင်အတိုက်အဝန်ပြီးမြစ်တန်းနံဘေးတွေတည်ရှိသောရေဆက်စုံဖြစ်ပြီးခုခေါ်သည်ညာဒီတဲဆာညာကိုလွှမ်းမိုးမှုနှင့်ပတ်သက်၍ဂိဟဗီတာအရာအရေးပါသောနေရာများဖြစ်ပြီးရေချိုဂိဟစနစ်ဖြင့်ဇီဝမျိုးစုံမျိုးပွဲများကိုထင်းထိန်ခြင်းဒီရေချိုဂိဟစနစ်ကိုကာဖွဲ့ပေးသောဇီဝစစ်ထုတ်မှုတစ်ခုလည်းဖြစ်သည်ရင်းမြတ်ပြင်းသို့မဟုတ်တိုက်စားမှုမှာတိစိထွက်လာသောအနေအဖြစ်များခြင်းမြင်းများမှုများအရေးများဖြစ်ခြင်းချင်းဖြင့်မြစ်၏အပူချင်းကိုခင်းကြည့်ရန်လှုပ်ဆောင်ချက်များထို့အပြင်မြစ်ကမ်းရိုးတန်းစုံသည်မြစ်၏ဆွာရင်ကိုခွဲထုတ်ရန်အတွက်လည်းလှုပ်ဆောင်သည်ဒီနည်းဆိုရသောအခွေးအကရှိသောမြစ်ကမ်းဆက်တွင်အသေးအရွက်များကောင်းမှုစွာဖြစ်ထွန်းလာပါက၎င်းသည်ရေစီးကြောင်းမှပို့လို့သောဆွာဟာကိုခွဲထုတ်နိုင်ပြီးပြစီမှုကိုလျှော့ချနိုင်သည်မြစ်ကမ်းဆက်ရှိရေစီးလွှာတိုက်စားခြင်းသို့မဟုတ်ရေချင်းချင်းတို့ကဖြစ်သည်ထို့အပြင်ရေဆိုးခြင်းကိုကာကွယ်ပေးခြင်းကဲ့သို့သောအခြားသောအကျိုးကျေးဇူးများစွာရှိသည်။ရေသွေးပါရှိသောအနေများကိုဆွေးဆောင်ခြင်းဖြင့်ပင်များဖြစ်လာခြင်း၊မြေစည်းမြေပစာကျွေးခြင်းဖြင့်မြစ်ကမ်းပများအားကောင်းစေခြင်း။မြစ်ဤဂိဟစနစ်တွင်ရေကမ်းဆက်တွင်ပေါက်ရောက်သောအပင်များသည်အ धिक အရင်းမြစ်ဖြစ်လာသည်။စွားရည်ရင်အာဟာရဓာတ်များကိုမြစ်ဖြစ်ဖလှယ်သည်။ခန္ဓာအပင်များသည်ရေနှင့်ကြောယူမဲ့သတ္တဝါများအပေါ်နည်းလမ်းများစွာဖြင့်ထိတာဖြစ်ရှာစွာသက်ရောက်မှုရှိသည်။ရည်ထဲချလာတဲ့အရွက်တွေကသူတို့အတွက်ကောင်းမွန်တဲ့အစာရည်စုံမှထွက်လာတယ်။အမြင့်များသည့်လဲနေဆရာအဖြစ်ဆောင်ရွက်ကြသည်။တင်းငယ်သောကြောယူမဲ့သတ္တဝါများအတွက်ထို့အပြင်၎င်းဒီပေါက်ရောက်သောအရွက်ရောက်ပြီးသူများအတွက်ပူအောင်ရနေရလေဖြစ်သူတို့ဘဝရဲ့အကြီးမားဆုံးဖန်တဲ့ဖြစ်တဲ့မိလိုက်ချက်ကိုအောင်မြင်အောင်ကူညီပေးတယ်။ရည်နေအဖြစ်များသည့်ရည်စစ်စစ်မှုကိုဈေးခွေစီပြီးဖဲမုံများကိုခွဲပြုသည်အဆူလိုက်အပြောင်းလိုက်ဖြစ်စီသောရင်းတည်ရည်ကျွမ်းလွင်ပြင်များတွင်ဆူဆွတ်သောမြေများဖြစ်စီခြင်းကိုအထောက်အပံ့ပြုသည်ရေမြုပ်လွင်ပြင်များတွင်ပိုးမွားများသို့မဟုတ်ကုစင်စာလောင်များကဲ့သို့မြို့စစ်ဖြစ်များကျင်းရသောရည်သည်အနေထိုင်နိုင်သည်